ဒေါသဆိုတာကိုဖြက်စီးဖို့ကိုဆင်းရဲအောင်နှိပ်စက်ဖို့ဖြစ်လာတဲ့အရာပဲဒါပေမဲ့ဘုန်းဘုန်းတို့ကစိတ်တူပြီးဟေးဆိုရင်နောက်ကဘာလေးကပါလာတော့ဆိုတော့စိတ်တူတဲ့လို့တူတာဆိုတာတည်းပါလာတယ်ဟုတ်လားအဲ့ဒီမှာ तू မလျှော့ခြင်းတော့ဘူးသိလားသူ့ကိုအဲ့ဒီအချိန်မှာစိတ်မတူဖို့လာပြောရင်တော့မှမင်းကမင်းမဖြစ်သေးလို့ပြောတာဆိုငါကတော့ဒါတူတဲ့လို့ကိုတိုးနေတာတူတာတောင်လည်းနဲသေးတယ်ဆိုပြီးတော့ तू ကဒေါသဘက်ကပဲဘာလုပ်နေလဲရှေ့နေလိုက်နေဒေါသဘက်ကပဲရှေ့နေလိုက်နေဘလို့မှငြင်းအေးတယ်အကြောင်းမရှိဟုတ်လားတကယ်တမ်းကဒေါသဆိုတာဘာအကျိုးမှမရှိပူလောင်မှုတက်တက်ပဲစဉ်းစားကြည့်နော်ဘုန်းတို့စိတ်တူတယ်ဘာလို့တူတော့ကိုဖြစ်ချင်တာမဖြစ်လို့တူတာကိုမဖြစ်ချင်တာဖြစ်လို့တူတာဒီနှစ်ခုပဲအဓိကအဲ့တော့ကဲဟုတ်ပြီစိတ်တူတယ်မင်းဖြစ်ချင်တာတွေမဖြစ်လို့တူတယ်ဆိုတော့စိတ်တူတော့မင်းဖြစ်ချင်တာဖြစ်လာမှာလားဆိုတော့ဖြစ်လာမှာလားစိတ်တူလို့သာဖြစ်မယ်ဆိုရင်တော့တူနေကြရုံပဲဟုတ်လားနော်ကဲမဖြစ်ချင်တာတွေမဖြစ်ဘူးဆိုတော့မဖြစ်ချင်တာတွေရောကိုစိတ်တူတာနဲ့မဖြစ်ဘဲနေမှာလားမဖြစ်ချင်တာတွေဖြစ်လို့စိတ်တူလည်းပဲဖြစ်เสียအကြောင်းရှိရင်တော့ဖြစ်မှာပဲကိုဖြစ်ချင်တာတွေမဖြစ်လို့စိတ်တူလည်းဖြစ်เสียအကြောင်းမရှိရင်တော့ဖြစ်မှာမဟုတ်ဘူးအဲ့တော့စိတ်တူခြင်းကကိုဖြစ်ချင်တာကိုဖြစ်ဖို့လည်းပဲအကျိုးမပြုဘူးကိုမဖြစ်ချင်တာကိုမဖြစ်ဖို့လည်းပဲအကျိုးမပြုဘူးသူကဘာအကျိုးမှမပြုဘဲနဲ့တက်စိတ်ကိုပူအောင်လောင်အောင်လုပ်တယ်ပထမဦးဆုံးပြီးရင်ဘာလုပ်ဦးမလို့ထင်တယ်နော်မှားတဲ့အပြောမှားတဲ့အလုပ်တွေနဲ့အနာဂတ်မှာပြဿနာပေါင်းစုံကိုခြံထားခဲ့မှာသူကစာပိုင်းတော့မြှောက်ပေးတာလေသူကအဲ့ဒါကိုကအဟုတ်ထင်ပြီးတော့ခြားတာဒေါသမှာအဲ့ဒီမြှောက်ကားလှုပ်တဲ့သဘောလဲနောက်ကတွန်းအားနေနဲ့ပါတယ်ဒါမှမဟုတ်စလုံးစလုံးကြီးဟောတာပေါ့နွားနှစ်ကောင်ခွေဟာတရှူရှူတရှဲရှဲနဲ့ခွေအားရပြီဆိုတော့ဂျိုလေးတစ်ခါကခေါင်းလေးတစ်ခါကသွေးတန်တေးနဲ့ဘယ်သူပဲခံရတော့ကိုပဲခံရတာနော်ဟုတ်လားစလုံးကြီးပြောတာရှင်းနေတာပဲနော်တော့ဘုန်းတို့ကစိတ်တွေကတက်ကြွမာနတွေကမြှောက်ပေးတာရှိတယ်နော်လောဘတွေကမြှောက်ပေးတာရှိတယ်ဟုတ်လားအဲ့လိုမြှောက်ပေးတဲ့အခါကျတော့စိတ်တူကောင်းကောင်းနဲ့တူပြောရင်ရတယ်ပြောလှုပ်ချင်ရတယ်လှုပ်ပြီးတော့အဲ့ဒီပြဿနာတွေကဘယ်သူရှင်းရမှာကိုပဲရှင်းရမှာဟုတ်လားဒါကြောင့်ဒေါသဖြစ်တယ်ဆိုတာကိုယ်ကိုဖျက်ဆီးမဲ့အရာဖြစ်လာတာအဲ့လိုမြှောက်ပေးတဲ့အခါကျတော့စိတ်တူကောင်းကောင်းနဲ့တူပြောရင်ရတယ်ပြောလှုပ်ချင်ရတယ်လှုပ်ပြီးတော့အဲ့ဒီပြဿနာတွေကဘယ်သူရှင်းရမှာကိုယ်ပဲရှင်းရမှာဟုတ်လားဒါကြောင့်ဒေါသဖြစ်တယ်ဆိုတာကိုယ်ကိုဖျက်ဆီးမဲ့အရာဖြစ်လာတာအဲ့ဒါကိုဘုံဘုံတို့ကနီလံပေါင်းစုံနဲ့ကြီးထွားအောင်လုပ်တာနော်မာနနဲ့ကြီးထွားအောင်လုပ်တယ်အဝိဇ္ဇာနဲ့ကြီးထွားအောင်လုပ်တယ်ဟဲ့ကြီးထွားလာပြီဆိုတော့မှဘာဖြစ်တော့အိုးဆိုးလာခုနကတော့ဖားကလေးတဖြည်းဖြည်းနဲ့ကြီးလာတယ်ကြီးလာတဲ့အခါကျတော့ခြေတွေလက်တွေကမြေကြီးမထောက်ပြီးတော့ဘူးရန်သူလာလည်းမပြေးနိုင်တော့ဘူးအဲ့ဒါသူကအကျိုးမဲ့ပြက်စီးတာအဲ့ဒါမို့လို့တင်စားတာနော်ပြီးတော့ဒေါသရဲ့သဘောကအစအသေးသေးလေးပြီးရင်ကြီးထွားလာတဲ့သဘောဒါကိုလည်းပဲရည်ရွယ်ပြီးတော့ဒီဖားနဲ့ဥမာပေးတာဟုတ်လားဒါကြောင့်ကိုယ်ခန္ဓာကိုယ်ကိုဖြည့်ရဲရှားကြည့်တဲ့အခါကောင်းတာမတွေ့ရဘူးနော်မကောင်းတာတွေတွေ့ရဟုတ်လားမသိတာတွေစတွေ့လားမင်းတို့ကြီးတွေ့ဟုတ်လားပြီးတော့ဗာတွေ့တော့ဖားဘွားတွေ့တယ်အဲ့ဒါကလောထုတ်နိုင်ဖို့အရေးကြီးတာလွန့်ပြစ်နိုင်ဖို့အရေးကြီးတာနော်